ြဆက်သူပြဆက်သားအများစုကအရက်ပြင်းကိုတောက်လိမရှိကြထို့ကြောင့်သူတို့အားဂုံပြုပွဲကလေးကိုနက်နက်ချင်းဆိုင်ရှိပြဆက်တိုက်သည့်အခန်းကလေးထဲတွင်ခက်ချင်းချင်းချင်းပါကြသည်ကူအိတ်ဖြော်ရည်ဆောင်တိုက်သည်အချို့ကဘီယာနည်းနည်းပပတောက်ကြသည်တက္ကသိုလ်နယ်မြေကဇက်ပွဲများ၏ပွဲဥထွက်ညံများသည့်ဘရော့ဝေးကဇက်ပွဲဥထွက်ညံများနှင့်တူသည့်အချက်တစ်ချက်ရှိသည်ဇက်အဖွဲ့သူအဖွဲ့သားများသည်တန်းစီ၍ထိုင်ကထင်မြင်ချက်များကိုနားထောင်ကြရခြင်းဖြစ်သည်တခုပဲခြားနာသည်ယင်းမှာတက္ကသိုလ်ကပြဆက်များသည်မယမ်းရောင်သတင်းစာ၏ထင်မြင်ချက်ကိုစောင့်၍နားထောင်ကြရခြင်းဖြစ်သည်၁၇နာရီလောက်တွင်မနှက်ပြန်ထွက်မီရာဇဝတ်မှုဟုသောပြဆက်အတွက်စွန်ရာ၏ထင်မြင်ချက်ကိုယူလာသည့်လူတစ်ယောက်ရောက်လာသည်မာရီယာ၏ကဟန်နှင့်ပတ်သက်၍ခွန်အားရှိသည်စိတ်ကူးစိတ်တန်းရှိသည်တီထွင်မှုပါသည်ဟုဝေဖန်ချက်တွင်ဆိုသည်ဒင်းနီဤဂီတာနှင့်ပတ်သက်၍မူစူးစားထားတော်လဲလိုသေးသည်အတူခိုးခြင်းသည်အယုဒာဆောင်မြောက်ပင်ခြင်းတစ်မျိုးဖြစ်သည်ဟုဆိုနိုင်တော်လဲစတာဗီစကင်နှင့်ကော့ပလင်းတို့ကမူဒင်းနီရော့စီအားမူပိုင်ခွင့်အတွက်အခကြေးငွေတောင်းလိမ်မည်ထင်သည်ဟုခက်နေနေကလေးရေးထားသည်ဇက်ပွဲမန်နေဂျာသည်ထိုဝေဖန်ချက်ကိုခက်ကြဲကြဲဖတ်ပြ၏ဖတ်ရင်းအတန်တွင်တုံနေသည်ဒင်းနီသည်ထောင်ကနေဖြစ်သွား၏မယမ်းရောင်သတင်းစာမှဝေဖန်ချက်ရေးသူသည်သူ့ကိုခုတုံးလှုပ်၍နမဲကြီးအောင်လှုပ်နေဟန်သူသည်ထိုသူသည်မြည်သူနည်းတစ်ဖက်သားထိခိုက်မိကိုမစင်းစားတော့ပြီလောဒင်းနီသည်ရှက်ရှက်ဖြင့်အခန်းအပြင်ဘက်သို့ထွက်ရန်ရက်လိုက်သည်ထိုစဉ်သူ့ပခုံးပေါ်သို့လက်တစ်ဖက်ရောက်လာသည်လှဲ့ကြည့်လိုက်သည့်အခါတွင်မာရီယာဒင်းနီကယူမဆိုင်ပါဘူးဟုဒင်းနီကပြောသည်မာရီယာ၏မျက်နှာကိုလှဲ့မကြည့်နိုင်ဇက်ခုံနောက်တွင်ကျန်ရစ်ခဲ့သည့်သူ့ပစ္စည်းများကိုလည်းအမှတ်မရတော့ဒင်းနီသည်အပြင်သို့ထွက်လာခဲ့သည်လေကားသို့ရောက်သည့်အခါတွင်အောက်သို့ခက်မြင်မြန်ဆင်းလာခဲ့သည်ဒီနေရာမှအမြန်ဆုံးထွက်သွားခြင်းမည်သူ့ကိုတနာသလိုကြည့်နေကြတော့အကြည့်များမှဝေးရာသို့ရောက်ချင်လာပြီအောက်ဆုံးထပ်သို့ရောက်သည့်အခါတွင်တယ်လီဖုန်းရုံကိုလှမ်းမြင်လာရသည်ဇက်ပွဲပြီးလျင်သူကိုဖုံးဆက်ရန်မှာထားသောဒေါက်တာလင်တော်ကိုတတိယသည်တီကောင်မလူပွားဝါလုံးဟုသူတွေးသည်တီကောင်မ၏ထင်မြင်ချက်ကိုသူ့ဆရာအားမြည်သို့ပြောရမည်နီသူအရှက်ကွဲရပြီလူပုံလဲတွင်အရှက်ကွဲရပြီအထက်တန်းကျောင်းတုန်းကပြေးလန်းပေါ်တွင်သူများနောက်ဖုံးတထောင်းထောင်းဖြင့်ကျန်ရင်ခဲ့စဉ်တုန်းကလိုလူပုံလဲတွင်အရှက်ကွဲခဲ့ရပြီဒင်းနီသည်မှန်တကားကိုတွန်းဖွင့်လိုက်ကအေးစိတ်နေသောမလာဤညအမောင်တူတဲ့သို့ထွက်လာခဲ့သည်မျက်နာကိုလေအေးကြီးတစ်ချက်ပင့်တိုက်လိုက်သည်ကိုသတိမထားမိဒီအဖြစ်ကလေးကြောင့်ဆရာကသူ့ကိုအထင်သေးတော်မည်ဟုတွေး၍သူစိတ်ဆင်းရဲနေသည်သူသည်ဆရာလင်တော်ဤနောက်ဆုံးတစ်ပတ်ဖြစ်ကြောင်းကိုကောင်းကောင်းသိသည်ထို့ကြောင့်အတော်ဆုံးတစ်ပတ်ဖြစ်ခြင်းသည်အကောင်းဆုံးကြိုးစားခြင်းသည်သူဆက်မသွားနိုင်ကြောက်တုံးလေကလေးများပေါ်တွင်ထိုင်ပြီးကောင်းကိုလက်နှစ်ဖက်ဖြင့်ဖွာနေသည်ဟေးဒင်းနီဒီမှာလာပြီးဘာလုပ်နေတာလဲတော်တော်ကြာအေးမိနေလိမ့်မယ်မာရီယာကအထက်ဆုံးလှေကလေးတကားပေါက်နားတွင်ရပ်နေသည်သွားပါကိုလိုဒုတိယဒန်စားကိုအပေါင်းအသင်းလုပ်မနေနဲ့မာရီယာကသူ့စကားကိုနားမထားအောက်သို့ဆင်းလာကသူ့အောက်ကလှေကလေးတွင်ဝင်ထိုင်သည်စွန်ရဝေဖန်ချက်ကိုခရူးဆိုင်မနေပါနဲ့ဟာနင်တီးတာကောင်းပါတယ်မနှက်ပြန်ဆိုရင်သတင်းစာတွေလည်းပါပြီးအားလုံးဖတ်ကြရတော့မှာအယ်ဒါဆောင်ကကောင်းနေကတော့ဒီဝေဖန်ချက်ကိုဖတ်ပြီးဟားနေကြမှာပဲဂယူဆိုင်မနေစမ်းပါနဲ့ဟာသူ့ဝေဖန်ချက်ကိုဘယ်ကြောင့်သားကမှဂယူဆိုင်ဖတ်နေကြမှာမဟုတ်ပါဘူးဒီမှာဒင်းနီကိုပြောမယ်သူ့ဝေဖန်ချက်ကြောင့်နင်နာတယ်လို့ငါလဲနာတယ်နင်ကဘာနာစရာရှိလို့လဲနင့်ကိုအကောင်းရေးထားတာပဲနင့်ကိုချစ်တော့နာတာပေါ့နင်ကမြန်ငါကိုချစ်လို့ရသေးလို့လားနင့်အရက်ကအရှိကြီးအတိတ်ပဲမရှိတော့သူ့အဖြေကြောင့်မာရီယာမရေပဲမနေနိုင်ခဏကြာလျင်ဒင်းနီလည်းရေသည်ဒင်းနီသည်ရှေ့သို့တိုးလာကမာရီယာကိုသူ့ရင်ခွင်ထဲသို့ဆွဲသွင်းလိုက်သည်ထို့နောက်သူတို့နန်းကြသည်အတန်ကြာလျင်မာရီယာကမော့၍ကြည့်လိုက်ကကဲအခုနင့်အလဲလေဘာအလဲလဲငါပြောတာကဟိုဟိုငါဘက်ကကြည့်ချရတာနင့်ဘက်ကရောချစ်တာပေါ့တင်းကျက်စွာဖတ်ထားကြသဖြင့်အေးစိမ့်သောလေကိုသူတို့တရီမထားမီ
Hava Dagadu Nuyadi Jambi Yadi Lubao Miyazwa Apu Adibe Miyazwa Shidi Jangda Jimyaga Jambian Pengli Dinyami Salam Miya Adwa Akan Aungyi Sa Jajadi Jiyere Tadami Miyaga Mu Dagadu Darimba Hudo Ale Yadwin Sa Jiyan Bamiuda Jundu Liyin Pintra Dwa Jadi Bamiuda Jundu Duru Asi Zima Nibuza Longjin Yuadai Chin Yibin Shou Si Jin Galexo Agagajine To Ajang Miya Jang Min Yau La Di Gangma Li Miya Gu Bu Ben Yen Phi Di Nuiya Di Di Dagadu Du Ami Khan Yung Miya Da Yau La Jin Phi Di Lami Agaza Da Maru Ga Lami Saung Ya Di Bian Bue Miya Adra Jiu Jin Li Jin Yen Lu Di Pi Kong Pi Aten Di Puerto Rico Jun Du Kyi Twa Di Jun Ga Ami San Da Lao Ami Le San Di Bamiuda Bin Le Gan Jui Ma Lu Ma Ho Ale La Du Miya Di Manna ngana yirun eya ma tha bi manna sa ma sa gin se mai law lan shao di tho naw nyet ni a pye le jin nyin a thi ta ne gon ait ja di nya bai ne Puerto Rican jwun tu ka le mya ne ji yan a chain le ma ya san na le ma shi tennis golf di baseball a phwe mya ga taung bai pi ne mya tu hle ga de ta khan tat ka tu mya ne pyain ja di tu ro a phwe ri ga mu pye khong pye a phwe da ri law chou chan jin ma shi Nyarai apien phebu adwa aare shi di. Nyaza saabhi di ne, laapa di dagadu nemi miyare ruin lanta la cha di. Chisiya taongpain dagadu chandu miya, tapo cha da to, haba hu to salong tu tha di sweta rugu wuliye. Keru laina dagadu ne, kaka keke anayin gaza bi na, jaysan ne tu gaza po miya di, chalpe hima amyotami pari tatrigu yipu adwa apien twa yan pien ni cha di. Ye chou ne zin, turu nibya pshiti Olivia ga, turu go abju dobo saong di wibanja takhu be di. Je sa ma, Dennis bwe rin anayin kaza ke do le, kwen ne rin khat li li pshit ne di. Bapshi lo so, jano nene pye man ni le, kamya ga da pyo weza dobo miyo lo byo ra, kuro li jin ya ra yo, kayi do ya ra yo, kaza ya ra yo, taik mita da ba la bya. La zama hong kwa, kaza bi, A bangali ba li pshi ma bo. Digo la ra abyo la ra kwa. A le ya la ra. Ta gu le mame ba ni o. Ta bime chano anayya khe re no. He in kwe, he in. Chilu ba kwa Maria ga le. He in kwa dilu ra malo ba ne. Maria di ka mame thai ni di. Tumya na ga niye liya. Gu tau ma ma re tini ya. Dilu ra malo ba ne. Maria ga tei gao ma ra be, khat da be. Gao ma ra ma ho bu tin ni, nin ga tei ye sat da be. Ku jin le sa ba au, ku ma mu shi de, di mu go ro ma chu phaw nai mu. Tin ni di khyi ma yaw la, chi khin sa yat mya a twin ga, tat ka tu nem mi di, tu lo na u a twa kaung ngin bon. Mya jwon da, tu ya rin, naw pai nai, tu lo ne yaw cha rin pyatana ka le rwi shi la di. Maria di Tu dwe bu dhamya meng li rui dhe ruin, chi siya akang zong, ado zong, ajina da zong, ala zong meng li hu din ni tin di. Maria ga le, tu go atin ji li za di. Tu ya rin, piat na ma, Maria di, tu ne adu e yen yin ni jin meng pi di. Tu ru ni yao di, tu su pa rin tan yu nan ja di. Tu ya rin, din ni di tu sui ta au tu la shu lai di ne, Maria yi ta ta mu hu dhamya ro di. Dien jay to jau le mu apshe tu piang dwa cha di. He he, di lu ro malong ne kwe. Maria ye, du niyao achi ha, ku miyan ku piyao dwa re achi miyom ho ba bu. Di yao gu di yao teke chi cha ra ba. Maria gu chi to, gu wa amye ti ni jin ne. Maria ga, ma te ye lai bi, tu sui ta gu sui cha yu tu gu ni ting di. Du niyao lo nga, brinji ba da win wili. Lama ta ke ma, Di kaysa miu ju lo yin apje shi le. Pa kaysa miu le. Xiao cha diyao ha meima diyao gu mati ya bu lo. Ta ma jan za ma su ta lo la. Xol mong ye ta chene ma so yin. Do ba ro din ni. Ma piyo ba ni no. Ti yong ne yan ni ma ma ho bu shen. Xia ba re kwa. Ne ma ju zi ya ba bu. Ko jay ma me. Maria tu gu ji di. Tu miya na ga ni ye liya. Di ma din ni. Ni nga ro ne ma ju be ye chen ya ma. Tapi mai cakap cakap orang ku cakap di leh sih, cakap nenek mai gua yau ye, eri mai je ni mama hobo.
မာရီယာအေးပွင့်လင်းမှုကြောင့်ဒင်နီကျေနပ်သွားသည်ဒါဖြင့်စိတ်ထဲကတော့အလိုတူတယ်ပေါ့မာရီယာကရှက်စနိုးဖြင့်ခေါင်းငိမ့်သည်ဒင်နီရဲ့ကိုလည်းမိမသားတယောက်ပဲကိုမင့်ကိုချစ်တယ်ကိုရင်ထဲမှာမျိုးသိပ်ထားရတာတွေရှိတယ်ဒါပေမဲ့ကိုကဘာသာတရားကားဆိုင်တဲ့ပရင်းကြီးဘာသာဝင်တယောက်ဒီအဖြစ်မျိုးကိုကျူးလွန်တာဟာအပြစ်ကြီးတယ်လို့သီလရှင်တွေကကိုကိုတင်းထားတယ်ဒီမှာဒီလိုဆိုရင်ကိုမင်းမယ်နင်လဲ1958ခုရက်ဂလစ်တက္ကသိုလ်ကျောင်းသူတယောက်ကိုချစ်တဲ့လူတယောက်နဲ့အိတ်တဲ့အတွက်ငရဲကြမယ်လို့ယူဆနေသလားဟုတ်တယ်လက်မထက်ခင်မှာတော့မကျူးလွန်ရဘူးအလကားဟာတွေပါကိုတော့မယုံပါဘူးဒင်နီစိတ်တူလာသည်ဒင်နီသည်အလိုမပြည့်သဖြင့်ရှူးရှူးရှာရှာဖြစ်လာ၏ဒီမှာမာရီယာတနေ့မှာကိုတို့နှစ်ယောက်လက်ထပ်ကြမှာပဲတလောက်ဆိုရင်မလုံလောက်သေးဘူးလားသူစိတ်တုံနေဒီကိုမာရီယာသတိမထားနိုင်သူကိုယ်တိုင်လည်းစိတ်လှုပ်ရှားနေသည်ဒီမှာဒင်နီကိုကြည်ပြင်းလူလားမြောက်ခဲ့ရတဲ့ဘဝကိုကိုမမေ့နိုင်ဘူးကိုကိုရေးပြန်းပေးတဲ့ဖုန်းတော်ကြီးကိုမိဘရီရဲ့အဆုံးအမအေးလေသူတို့နဲ့တော့မဆိုင်ပါဘူးကိုယုံကြည်ချက်ပဲဆိုပါတော့ကိုရတဲ့ယောက်ျားကိုကိုရဲ့အပြူဘွားကိုပဲပေးကျင်တယ်ဖះရည်နင့်အယူဆကလည်းခင်နောက်ကြလာကြီးလားကင်းစေးရဲ့အစီရင်ခံစာကိုမဖက်ရသေးဘူးလားဒီနေ့ခင်မှာမိမဆရာခိုင်နှောင်းကပဲအဲ့လိုတွေးကြတော့တယ်ကဘာပေါ်မှာကိုကနောက်ဆုံးကြံရည်တဲ့မိမတယောက်ဖြစ်အောင်တော့ကိုဓာမျိုးကိုခွင့်မပြုနိုင်ဘူးကို့မင်္ဂလာဥညာအထိကိုဟာအပြူစင်ဖြစ်နေရမယ်ဒင်းနီပါစက်မှာအလကားအတိတ်ပဲမရှိတာဟုတ်တော့စကလုံးထွက်သွားသည်နောက်ဆုံးဒင်းနီသည်ကောင်းပါပြီကောင်းပါပြီဒီလိုဆိုရင်လေဒီကိစ္စကိုလုံးဝမိထားလိုက်ပါတော့ကဲလာညစာသွားစားကြမယ်ဒင်းနီကမတ်တည့်ရက်ပြီးလယ်စည်းကိုပြင်သည်ဟဲ့အဲကိုမလိုက်ချင်ဘူးဆိုသည်သူ့အဖြေကြောင့်ဒင်းနီအံ့အားသင့်သွား၏ဟင်ဘာဖြစ်ရပြန်တာလဲရှင်းရှင်းပြောမယ်ဒင်းနီကိုရုနှစ်ယောက်ဒီအတိုင်းဆက်နေလို့မကောင်းဘူးကိုရုနှစ်ယောက်ကြားမှာအဖို့အထစ်ကလေးတွေရှိသွားပြီဒီတိုင်းဆိုရင်ကိုရုနှစ်ယောက်ချစ်ချစ်ခင်ခင်နေမိကြတော့မယ်ဒီတိုင်းဆိုရင်ကိုရုနှစ်ယောက်ချစ်ချစ်ခင်ခင်နေခဲ့ကြတာကလေးတွေဟာပျောက်သွားတော့မှာမာရီယာထိုင်ရမထသည်သူ့ကိုကိုခန္ဓာကိစ္စတွင်သာအနိုင်ယူသည်မဟုတ်စိတ်တက်ရေးရတွင်လည်းအနိုင်ယူခြင်းပုံရသည်ဒီနေ့မင်းကိုကိုအရန်ခင်ပါတယ်ဒါပေမဲ့နောက်ထပ်မတွေ့ကျင်တော့ဘူးနောက်မတွေ့တော့ဘူးဟုတ်လားကိုဘလူပြောရမလဲမသိဘူးဟုတ်တယ်လောလောဆယ်တော့မတွေ့ဘဲနေကြတာကောင်းမယ်ထင်တယ်ဒီနေ့မှနင်ကလည်းတင်ကယ်ဝုတ်ကိုသွားမှာကိုကလည်းကလိလင်းကိုပြန်ပြီးအလုပ်လုပ်ရအောင်မယ်ကိုတို့နှစ်ယောက်ခွဲနေလိုက်ကြတာကောင်းမယ်ထင်တယ်ပြန်ပြီးစဉ်းစားချင်ရတာပေါ့နင်ကိုလက်ထပ်မယ်လို့ကိုပြောပြီးပြီပဲဟုတ်ပါတယ်ဒါပေမဲ့နင်တကယ်ပြောတာလားဆိုတာငါစိတ်ထဲမှာတန်တရားဖြစ်နေတယ်။ဒါကြောင့်ဒုနှစ်ယောက်ခွဲနေဖို့လိုတယ်ထင်တယ်။စာချင်းတော်အဆက်အသွယ်မလုပ်ရတော့ဘူးလား။လုပ်ရပါတယ်ရှေးပေါ့။မာရီယာတကားစီတို့လျှောက်သွားသည်။တကားဝအယောက်တွင်သူ့ကိုလှဲ့ကြည့်ရင်းငါနင့်ကိုကြောက်သွားတယ်ဟုပြောသည်။ထို့နောက်မာရီယာသည်အပြင်သို့ထွက်သွား၏။1958ခုနှစ်နွေဦးတွင်ကျော်ကဲလာသည်ဟာဗတ်တက္ကသိုလ်တွင်သုံးသည့်အင်္ဂလိပ်ဘာသာစကားကိုအခြားကျောင်းသားများနှီးတူကောင်းစွာလိုက်နိုင်လာပြီးကျော်ကဲလာသည်အုပ်ချုပ်ရေးဘာသာရပ်ကိုအဓိကဘာသာအဖြစ်ယူသည်သူ့ဆရာဘရင်စီစကီနောင်တွင်အင်ဖြူတော်အကြံပေးအရာရှိဖြစ်လာသူကသူ့လိုရုရှားဘာသာစကားကျွမ်းကျင်ပုံမျိုးတန်ကလကနောက်မှတိုင်းပြည်ရှိနိုင်ငံရေးအကြောင်းကိုနားလည်ပုံမျိုးနှင့်ဆိုအင်ဖြူတော်တွင်အရေးကြီးသည့်ယာတုမျိုးကိုရနိုင်သည်ဟုပြောသည်ထိုနှစ်တွင်ရသည်တွင်ကျော်ကဲလာယူသည့်ဘာသာတွဲများမှာအုပ်ချုပ်ရေး180နိုင်ငံရေးအခြေခံမူများစသည်တို့ဖြစ်သည်ထိုဘာသာရပ်ကိုတင်သည့်ဆရာမှာဝီလျံပါမာအဲလီယော့ဖြစ်ပြီးသူ့အခန်းပေါ်အင်ဒရူးအဲလီယော့နှင့်ဆွေမျိုးနီးစပ်တော်သူဟုဆိုကြသည်ထိုဘာသာရပ်ကိုရွေးလိုက်ခြင်းသည်သူအဖို့ကံကောင်းသည်ဟုဆိုရမည်ထိုဆရာဤလက်ထောင်မှာအင်္ဂလိပ်စကားကိုနိုင်ငံခြားသံဝဲဝဲဖြင့်ပြောတတ်သည့်ခက်ဖိုင်ဖိုင်ဆရာလေးဖြစ်သည်သူနာမည်ကဟင်နရီကစ်ဆန်ဂျာနောင်တွင်အမေရိကန်နိုင်ငံခြားရေးဝန်ကြီးဘာကြောင့်မှမသိကျော်ကဲလာနှင့်ကစ်ဆန်ဂျာတို့သည်မြင်မြင်ချင်းတယောက်ကိုတယောက်ခင်မင်သွားကြသည်
kit sin cha di cho kae la lo bin mi mi tai bi ma athwet pye la du ti yaw phit di kit sin cha ma a shi germany ma athwet pye la chin phit i tu di nai ngan yi twin tabor tia yo lat twi ba chwan chin nat sat du phit di doctor k kit sin cha ko thu thu kho le shi cha di harvard tak ka tu ni no phle pwe mya ko u si du phit bi ကဘာရင်အရေးအကြီးဆုံးသောနိုင်ငံရေးချာနယ်တစ်ခုဖြစ်သည့်နိုင်ငံခြားရေးရာချာနယ်တွင်လည်းအက်ဒီတာအဖွဲ့ဝင်တစ်ဦးဖြစ်သည်ဒေါက်တာကစ်စင်ဂျာသည်ကျော့ကဲလာအားသူ့ဆွေးနွေးဝိုင်းကလေးများထဲသို့သွင်းပေးသည်ကျော့ကဲလာ၏အရေးအချင်းကိုသူသဘောကျသည်ထို့ပြင်ကျော့ကဲလာအားကစ်စင်ဂျာသဘောကျသည့်အချက်တစ်ချက်ရှိသေး၏ယင်းမှာသူ၏ရုရှားဘာသာစကားကျွမ်းကျင်မှုဖြစ်သည်တို့ရာတွင်ကျော့ကဲလာသည်ဟာဗတ်တွင်နံပါတ်1ထို့ထက်ပြောရလျင်ကဘာတွင်နံပါတ်1ဖြစ်ခြင်းသည့်အလျောက်စာကိုစူးစမ်းသည်ထို့ကြောင့်ဆရာများကကျော့ကဲလာကိုသူတို့အဖွဲ့ငယ်ကလေးများတဲ့သို့ထည့်ခြင်းကြသည်သူနှင့်ပြိုင်ဘက်ဆရာဘရင်စီစကီးကဆိုလျင်ကျော့ကဲလာကိုသူအဖွဲ့ထဲတွင်ထည့်ခြင်းနေသည်မှာတပိုင်းတည်နေချောင်းကိုကစ်စင်ဂျာကောင်းကောင်းသိသည်ပထမစာသင်နှစ်ဝက်အစည်းအဝေးတစ်ခုတွင်ဒေါက်တာကစ်စင်ဂျာကကျော့ကဲလာရေအားရင်ဆရာခဏတွေ့ကျင်နေကွပြီးခဲ့တဲ့အပတ်ကပြီးခဲ့တဲ့မင့်အစင်းနဲ့ပတ်သက်လို့ဆရာစကားတစ်ခွနှစ်ခွပြောကျင်နေရပါတယ်ဆရာဟုတ်ကျော့ကဲလာကပြောသည်မိမိအစင်းနဲ့ပတ်သက်၍ဆရာအပြစ်တင်တော့မည်ဟုစိုးရိမ်မကင်းဖြစ်နေသည်ကျွန်တော်အစင်းမှန်ရဲ့လားဆရာမင့်အစင်းကမှန်ယုံတင်မကဘူးကွပထမတန်းစားအစင်းပဲအရှိဥရောပဒသနာတွေနဲ့ပတ်သက်လို့မင်းအစေးလို့ကြာကြာနာနာရေးထားတာမျိုးငါတခုမှမတွေ့ဘူးသေးဘူးကျေးဇူးတင်ပါတယ်ဆရာကျော်ကဲလာဝမ်းသာနေသည်မင်းကဟန်ဂေရီပြည်ကတင်သွင်းတဲ့နောက်ဆုံးကုန်ပစ္စည်းတစ်ခုပေါ့ကွာဘူဒါပက်စ်တက္ကသိုလ်တုန်းကမင်းဘယ်ဘာသာယူခဲ့တယ်လဲဥပဒေပညာရပ်ပါဆရာဆိုဗီယက်ဥပဒေပေါ့လေဘာမှအသုံးမဝင်ပါဘူးဆရာဒါကတော့ဘသူအတွက်လဲဆိုတာပေါ်မှာမူတည်တာပေါ့ကွာငါသူတေသနာလုပ်ငန်းတွေအတွက်တော့မင်းလိုအရှိတိုင်းဥရောပတက်သနာနဲ့ဆိုဗီယက်ဥပဒေတွေကိုနားလည်ပြီးရုရှားလိုကောင်းကောင်းတက်တဲ့လူတွေတိတ်အသုံးဝင်တာပေါ့ဆရာကိုတခုတော့ပွန့်ပွန့်လင်းလင်းပြောရအောင်မယ်ဆရာကျွန်တော်ကဘူဒါပက်စ်တက်ကတူကဘာပွဲမှမရခဲ့ဘူးဒါကြောင့်မို့ကျွန်တော်ကိုကျွမ်းကျင်သူလို့တော့ပြောလို့မရဘူးထင်ပါတယ်ကျွဲကော်ကိုင်းအနက်တက်ထားသည်ထူထဲသည့်မျက်မှန်အောင်မှကစ်စင်ဂျာဤမျက်လုံးများသည်တက်ဖြက်ဖြက်တောင်းနေကြသည်အေးမင်းတို့ဟန်ဂေရီမှာတော့ဒီလိုဟုတ်ချင်ဟုတ်မှာပေါ့လေဒါပေမဲ့တို့ဟာဗတ်မှာတော့မင်းလိုအတွေ့အကြုံမျိုးရှိတဲ့လူတိတ်ရှားတယ်ကျမရဲ့သွားထက်တောင်ရှားမယ်ထင်တယ်ဇူလိုင်မှာနှင်းပွင့်နေရှားတယ်လို့ပေါ့ဆရာဟုတ်ကျော်ကဲလာကသူ့အင်္ဂလိပ်အီဒီယန်ကျွဲဝချောင်းကိုပြသည်အေးအေးဟုတ်တယ်ကောင်းပြီလေမင်းမှာအချိန်ပိုရှိရင်တို့ဌာနမှာလထသူတည်တနာမှုအနေနဲ့ထားခြင်း ਨੇ ဥရောပလိလာရေးဌာနကတနာရီကို2ဒေါ်လာပေးတယ်မစိုးပါဘူးပြီးတော့သူတည်တနာလုပ်နေရင်လည်းအထက်တန်းတွေအတွက်စာတန်းရေးဖို့အကြောင်းအရာရွေးပေးနိုင်ရင်လည်းအပူကြီးတို့ဘာလို့ရအောင်မယ်ဒီလိုဆိုကျွန်တော်ဘွဲယူစာတန်းအတွက်ဆရာကြီးကျက်ပေးမယ်ပေါ့ဆရာအေးမင်းကကြီးကျက်စေခြင်းနဲ့ဆိုရင်ငါဝမ်းသာတယ်ဒီတော့မင်းကလည်းငါပြောတဲ့အလုပ်ကိုလက်ခံမယ်မဟုတ်လားစဉ်းစားခြင်းသေးလားဒါမှမဟုတ်မင်းဌာနကဆရာနဲ့တိုင်ပင်ခြင်းသေးလားမင်းဆရာကပိုလန်လူမျိုးဟိုဘရင်စီစကင်းဆိုတဲ့လူငယ်လေးမဟုတ်လားဟုတ်ပါတယ်ဆရာကျွန်တော်ဆရာကိုရှင်းပြလိုက်ပါမယ်ကျွန်တော်ဘယ်တော့အလုပ်ဆက်လုပ်ရမှာလဲဆရာဒီနေ့နေ့လယ်သာစားပြီးရင်ငါရုံခန်းကိုလာခဲ့ကွာဒီနေ့ကစားပြီးအတန်းအပြင်ဘက်မှာဆိုရင်ဟင်ရီလို့ပဲခေါ်ပေါ့ထို့ဖြင့်အငယ်တန်းနှစ်များကုန်ဆုံးသွားခဲ့သည်အပြင်ဘက်ကဘာလောကကြီးတွင်မူအိုက်ဆင်ဟောင်းဝါသည်ဒုတိယအကြိမ်သမ္မတအဖြစ်အရွေးခံရသည်ဟာဗတ်တက္ကသိုလ်ကျောင်းတော်ကြီးထွက်ကာရင်မင်းသားအခါခန်ဤသားသည်တန်ပေါင်းများစွာသောခိုကြလူမျိုးတို့၏အကြီးအကဲအဖြစ်တင်မြောက်ခြင်းခံရသည်သူတို့ကိုကြည့်၍မိမိတို့ကိုဖျားသခင်သည်အမြဲဆောင်းလျှောက်တော်မူသည်ဟုဟာဗတ်တက္ကသိုလ်ကျောင်းတော်သားကြီးတို့ဂုဏ်ယူကြသည်ကျော်ကဲလာသည်ပထဝီဝင်အားဖြင့်ရောစိတ်ဓာတ်အားဖြင့်မှာခရီးအဝေးဆုံးမှလာခဲ့ရသူဖြစ်၏ခုနှစ်လလောက်ရှိသည့်အခါတွင်အင်္ဂလိပ်စာကိုကောင်းစွာနိုင်နင်းနေလေပြီဝါကျများကိုသူကြိုက်သလိုတိဆောက်တတ်လေပြီ
年口母的唐金娘古出片比这片大古谁上牙人都阿婆内有个里面古睡的路这个楼面古都东西的那边都片叫给拉的路人阿家亚的到达给生家一都得的那龙眼来套片那边那个你那不来一阿婆人给生家一来套片那边都阿婆一追求的片的面上家那人阿弟的阿婆人的要片那边သူတို့နီနော့ဖလေဝဲလုံငန်းများမှာတန်ကလကအတွင်းနဲ့အပြင်ရှိတိုင်းပြည်များမှာအစိုးရအရာရှိများပညာရှင်များကိုဖိတ်ခေါ်ပြီးအုပ်ချုပ်ရေးစနစ်အမျိုးမျိုးအကြောင်းကိုဟောပြောပို့ချစေခြင်းဖြစ်သည်ဂျော့ကဲလာ၏အလုံမှာအရှိဥရောပတိုင်းမှလာသည့်ကိုယ်စားလှယ်များနှင့်ခင်မင်ရင်းနှီးအောင်ပေါင်းပြီးဟာဗတ်တက္ကသိုလ်နီနော့ဖလေဝဲနှင့်ကစ်စင်ဂျာအပေါ်တွင်သူတို့ထင်မြင်ချက်ကိုတီးခေါက်ကြည့်ရသည်ထို့အတော်အတွင်း၌ဂျေးဆန်သည်အာကစားနယ်ပယ်တွင်အောင်မြင်မှုများကိုတစ်ခုပြီးတစ်ခုရနေသည် IC4A Tennis Champion ဘွဲ့ကိုဒုတိယနှစ်ဆက်ရသည် Harvard တက္ကသိုလ် Tennis အသင်းဘောလုံးအသင်း၏ကပ္ပတိန်အဖြစ်တင်မြှောက်ခံရသည် Ted Limbro နှင့် Sarah တို့မှမခွဲနိုင်မခွာရအောင်ဖြစ်နေကြသည်နွေရာသီနှစ်လကြာပိတ်ရက်ကလေးမှပင်သူတို့မခွဲနိုင်ထို့ကြောင့်ဆာရာကနွေရာသီကြောင်းတက်ခွင့်ပေးရန်မိဘတွေကိုပူဇော်ပြီးခွင့်ပြုချက်ရသည်နှင့်ကမ်ဘရစ်မြောက်ပိုင်းတွင်အိမ်ခန်းကလေးတစ်ခန်းငှားသည်အမေကမူသူ့သမီးတလောက်စာကြိုးစားနေသည်ကိုကြည့်၍နက်နဲတန်တရားဖြစ်သည်သူရာတွင်အဖေကြီးကသဘောတူသည်ထိုနှစ်နွေရာသီသည်သူတို့ချစ်သူနှစ်ယောက်အဖို့ရှီလျား၍ရမန်းငွေရှန်သောနွေရာသီဖြစ်သည်ခွဲရသည့်အခါတွင်သူတို့နှစ်ယောက်သည်အသည်တွေနှင့်ရသည်သူတို့အိတ်ခန်းကလေးကိုဆွံ့ရတော့မည်ဆိုသည့်အခါတွင်ဆာရာသည်တပတ်လုံးလုံးငိုနေသည်1958ခုနွေရာသီသည်ကတင်းနီအဖို့ဘဝဇလန်းရွှေကြီးတွင်ပနာမအဖွင့်တီလုံးတစ်ခုနှင့်တူသည်အောက်တိုဘာလ24ရက်နေ့တွင်ဘော့စတန်စင်ဖိုနီတေးသံဆောင်တီဝိုင်းကြီးတွင်သူနှင့်အတူလာတီးဖို့ဂီတဆရာကြီးမတ်ကသူ့ကိုခေါ်သည်ထိုအခွင့်အရေးသည်ဂီတလောကတွင်ရခဲပြီးခြင်းထိုတရင်ကိုသူဂီတဆရာလင်တော်ကိုပြောသည့်အခါတွင်လင်တော်သည်ထိုပွဲကိုသူကိုယ်တိုင်လာ၍နားထောင်ခြင်းသဖြင့်ဘော့စတန်သို့သွားရန်လေရင်ခဆုနေသည်သို့ရာတွင်သူဘဝတွင်စိတ်ပျက်စရာတွေရှိသေးသည်ပွဲဥထွက်ဂီတတီဝိုင်းကိုမယမ်းရောင်တရင်စာတွင်စွန်ရာကဝေဖန်သည့်ကိစ္စကိုသူမမေ့နိုင်သေးမာရီယာနှင့်ဆက်ဆံရေးကလည်းမပြေဖြစ်ခြင်းထို့ထက်စိတ်မကောင်းစရာတစ်ခုပေါ်လာသည်တင်ကယ်ဟုသို့ရောက်နေစဉ်တညတွင်အမေထံမှတယ်လီဖုန်းလာသည်သူ့ဆရာရင်ဒေါက်တာလင်တော်နှလုံးရောဂါကြောင့်ကွယ်လွန်သွားပြီဟုအမေကပြောသည်ဒင်းနီသည်အထုပ်အပိုးကိုကောက်ကာမိယာလီရင်နှင့်လိုက်လာခဲ့သည်တောက်တန်တွင်သူ့ဆရာအလောင်းကိုကြည့်ရင်ဒင်းနီမရှက်မကြငိုမိသည်အချိန်တိုဝိပုစုတောင်းဘွဲကြီးပြီးသည့်အခါတွင်အတုဘပို့သူများတက်ဖြည်းဖြည်းပါသွားကြ၏သုံးနှစ်မြောက်ွယ်နေသည့်အမေကအိမ်ကိုလိုက်ရန်ခေါ်သည်ဆရာလင်တော်ကသူ့ကိုသူ့အဖေနှင့်တင့်မြတ်စီလိုသည်ဟုသူ့နောက်ဆုံးဆန္ဒကိုပြောသွားခဲ့သည်သို့ဖြင့်ဒင်းနီသည်သူ့စိတ်မချမ်းမသာဖြင့်ကြီးပြင်းခဲ့ရာအိမ်သို့လိုက်သွားခဲ့သည်ဒီရတော်အတွင်သူ့အဖေသည်ရုပ်ရောစိတ်ရောတော်တော်ပြောင်းသွားခဲ့ပြီးကျသွားပြီးမျက်နာတွင်အရေးအကြောင်းတို့ထင်စားပြုကာနှစ်ထွင်းနှင့်ဇပင်တို့ဖြူယောင်တန်းနေပြီသို့ရာတွင်သူတို့သားအဖာနှစ်ယောက်မျက်နှာချင်းဆိုင်မိသည့်အခါ၌တော်တော်နှင့်စကားမပြောဖြစ်ကြဒင်းနီစိတ်ထဲတွင်သူ့အပေါ်တွင်အထင်သေးခဲ့ရက်ဆက်ခဲ့သည့်အဖေကိုတတိယရန်စူးစားကြည့်သည်အဖေကိုမုန်း၍မရတော့သည့်တိုင်ချစ်၍ကမရသေးမင်းကြည့်ရတာကျမ်းမာကြီးတော်တော်ကောင်းသားပဲဖီဖီလည်းဒီအတိုင်းမှာပဲအေးကွာပြီးခဲ့တာပြီးပြီစေပေါ့ကြာလာပြီပဲအဖေကတင်းမြတာပြောသည်ဒင်းနီကလည်းအဖေထံမှဒီလိုပြေရာပြေချောင်းစကားမျိုးကိုသာကြားကျင်သည်အဖေထံမှဒီလိုသဘောထားကြည့်မှုမျိုးဒီလိုဥပိ္ပခာမျိုးကိုသူလိုချင်သည်ဒင်းနီကသူတို့နှစ်ယောက်အစင်မပြေမှုပြီးဆုံးသည့်သဘောဖြင့်လက်ကိုကမ်းပေးသည်မျက်လုံးနှစ်စုံသည်ပွေဖက်မိကြသည်အေးအဖေဝမ်းသာတယ်သာပြီးခဲ့တာတွေမေ့လိုက်တော့ဟုတ်တော့ဟုတ်သားပဲခုဒါတွေဘာမှအရေးမကြီးတော့သူကိုတကယ်အဖေတယောက်လိုဆက်ဆံခဲ့သူသည်ကွယ်လွန်သွားပြီဟုဒင်းနီစိတ်ထဲတွင်ဆွဲနေသည်အင်ဒရူးအယ်လီယော၏နေ့စဉ်မှတ်တမ်း
ဒီနေ့တနေ့လောင်းငါချီတစ်ဖက်ဟာအနာဂတ်ကိုရောက်နေပြီချီတစ်ဖက်ကတော့အတိတ်မှာရောက်နေတယ်ဘယ်ချီလန်းကိုကြိုက်တယ်လဲဆိုတာတော့ငါလည်းမသိဘူးကံကောင်းရင်နောက်နေ့ဇွန်လဆိုရင်ဖွဲ့ရတော့မယ်အဖေကတော့ထုံးစံအတိုင်းလောက်ရမယ်ကာရလုပ်ငန်းတွေကိုမလုပ်ဘဲအိမ်လုပ်ငန်းဖြစ်တဲ့ဘန်လုပ်ငန်းကိုလုပ်စီခြင်းတည်းတယ်အဖေကမင်းကနေပြီးတယ်လီဖုန်းနဲ့အလုပ်လုပ်တယ် ငါကဘန်တိုက်မှာသွားပြီးလောက်ရမယ်ပေါ့ငါအလုံးစဆင်းတဲ့နေမှာပဲအဖေကမျက်စီကိုဖွင့်နွားကိုဆွင့်ထားတဲ့ကိုဝဲတာကိုတတိထားကိုရောင်းတာကိုတတိထားကိုကင်ထားတာကိုတတိထားအဲ့ဒီလိုတတိရှိနေရင်အလုတ်တဘောကိုချက်ချင်းနားလည်လာလိမ့်မယ်တဲ့မြို့လယ်မှာရှိတဲ့တို့ဘန်တိုက်ရုံကတမိုင်းအတင်းတိုင်းနဲ့မျက်ဆောင်ထိုးမှာရှိတယ်အဲ့ဒီတမိုင်းအတင်းတိုင်းဟာငါပညာရှိပြုတဲ့နေရာပဲ အဲ့ဒီမှာတို့အဘေးဖြစ်တဲ့တိတ်ခါရဆရာတော်အင်ဒရူးအဲလီယော့ထောင်းခုနရာ32ခုဟာဗတ်တက္ကသိုလ်ဆင်းတဲ့သူသားဂျွန်အဲလီယော့ထောင်းခုနရာ82ခုဟာဗတ်တက္ကသိုလ်ဆင်းလို့ရဲ့နေ့စဉ်မှတ်တမ်းတွေကိုငါလေ့လာခဲ့ရတယ်ဒီနေ့စဉ်မှတ်တမ်းတွေကိုဖတ်လိုက်တဲ့အခါကျတော့မှငါတို့တိုင်းပြည်ရဲ့သမိုင်းဒုမီသားစုရဲ့သမိုင်းလဲပါတာပေါ့ကိုရေးရေးလေးလေးနားလဲတော့တယ် ဟာဗတ်တက္ကသိုလ်ကျောင်းသားရဲ့ဘဝဟာအဆကတည်းကဒီလိုပါပဲလားတရထဲမှာဂျွန်အဲလီယော့ရဲ့ဟာဗတ်တက္ကသိုလ်ကအဆောင်နှစ်ပတ်လည်ညစာစပွဲအကြောင်းကစိတ်ဝင်စားစရာကောင်းတာနဲ့ငါကူးလာခဲ့တယ်သူ့မှတ်တမ်းမှာညစာစပွဲအကြောင်းကိုဒီလိုရေးထားတယ်တစ်နေ့လျင်အသားတစ်ပေါင်စီရသည်သူ့ရာတွင်အရသာမရှိသဖြင့်အသားဟုမပြောနိုင်တချို့နေရာများတွင်မျက်ခင်းစိမ့်စိမ့်များရှိသည် တချို့နေရာများတွင်နေကြာပန်းခင်များရှိသည်ထောဘက်ကလည်းအလွန်ညံ့သည်ထောဘက်ညံ့သဖြင့်ကျောင်းသားဆန္ဒပြပွဲများမကြာခဏဖြစ်ခဲ့သည်တို့ရာတွင်ငါတို့တွေရေငှက်၍တော့မသေးနိုင်ကျောင်းသားတိုင်းစိုက်သားဖြော်၍တော့လူတလောက်ရသည်စိုက်သားဖြော်၏မြများရတာကလွဲလို့ကျန်တာတွေကတော့ဒုက္ခနဲ့အတူတူပါပဲဒါပေမဲ့တက္ကသိုလ်ဆိုတာပျော်စရာကြီးမဟုတ်ဘူးလေအမေရိကန်နဲ့ပြည်တိုင်ဟာ ဆက်ဆံရေးဆွေးရွာလာခဲ့တဲ့အတိတ်ကြောင့်တက္ကသိုလ်နယ်မြေထဲမှာလည်းအခြေအနေတွေတင်းမာလာခဲ့တယ်။ပြည်တိရှလူလာတဲ့ကျောင်းသားတွေနဲ့အမေရိကန်လွတ်လပ်ရေးကိုလူလာတဲ့ကျောင်းသားတွေမကြာခဏရန်ဖြစ်ကြတယ်၊ရိုက်ကြတယ်။ဒီနောက်မှာအမေရိကန်လွတ်လပ်ရေးစစ်ပွဲဖြစ်လာခဲ့တယ်။1963ခုဘော့စတန်တီးပါတီကိစ္စပြီးလို့မကြာခင်မှာတိုးကြောင်းထမင်းစားကန်ထဲမှာတိုးရီတွေနဲ့အမေရိကန်လွတ်လပ်ရေ
တကယ်တိုက်ပွဲဖြစ်တာဆရာတွေကចောင်းသားတွေကိုဝင်ထိန်ပေးကြတယ်58ခုနှစ်တွင်ပွဲယူမိဟာဗတ်တက္ကသိုလ်ចောင်းသားအတုတ်သည်နောက်ဆုံးနှစ်သင်တန်းကိုတက်ရန်ចောင်းသူပြန်ရောက်လာကြသည်သူတို့တက္ကသိုလ်ចောင်းသားဘဝတည်းဟူသောတဲနာရည်ကြီးတဲတွင်တဲနည်းနည်းသာចံတော့သည်ကိုသူတို့အားလုံးသိကြရသည်မကြမီဆိုလျင်သူတို့သည်အမိဟာဗတ်တက္ကသိုလ်၏နူးညံ့သောဝမ်းကြတိုင်းမှလွတ်ကာစံတန်းခတ်ထန်သောအပြင်လောကကြီးထဲသို့ရောက်ကြရတော်မည်။အရာအားလုံးသည်ကြောက်စရာအရှိန်ဖြင့်သွားနေကြသည်ဟုထင်ရ၏။နောက်ဆုံးနှစ်ကျောင်းသားများမှာတောင်ပေါ်လျှော့စီးသူများလိုဖြစ်နေသည်။တချို့ကအရှိန်ပြင်းလာသဖြင့်ထိတ်လန့်နေကြသည်။တချို့ကပန်းတိုင်သို့နီးလာမှန်းသိတော်လဲကိုကိုကိုမဟန်နိုင်မဲဖြစ်နေကြသည်။ယခုအချိန်အထိသူတို့အတန်းသားတွေထဲတွင်ကိုကိုကိုတက်တည်သွားသူ3ယောက်ရှိနေပြီ။ဟာဗတ်တက္ကသိုလ်ကျောင်းတော်ကြီးတွင်စာမေးပွဲကြပြီးနေခွင့်မရမည်ဆိုသောကြောင့်တက်တည်ခြင်းဖြစ်သည်။နောက်ဆုံးနှစ်တွင်2ယောက်ကိုကိုကိုတက်တည်သည်။သူတို့ကမူကျောင်းမှထွက်ရမည်ဆိုသောကြောင့်တက်တည်ခြင်းဖြစ်သည်။သူတို့ဤနောက်ဆုံးနှစ်သည်တနည်းကြည့်လျင်ကြေကွဲစရာတော့ကောင်းသည်။ပထမ3နှစ်တုန်းကပျော်ခဲ့တည်ခဲ့ပွေခဲ့သည့်အဖြစ်အပျက်များသည်လွမ်းစရာမောစရာဆွေးစရာတွေဖြစ်လာသည်စာမေးပွဲနာနီးလာသည့်အခါတွင်နောင်တရစရာဖြစ်လာသည်အချိန်တွေကုန်သွားပြီဟုနှမျောစရာဖြစ်လာသည်အခွင့်အလန်းတွေလက်လွတ်သွားပြီဟုတတစရာဖြစ်လာသည်နောင်တွင်ဘယ်တော့မှပြန်၍မရနိုင်တော့သောအပူအပင်ကင်းမဲ့သည့်ကာလများကိုလွမ်းစရာဖြစ်လာသည်တို့ရာတွင်ထိုအထဲတွင်မပါသူတွေလည်းရှိတင်သလောက်ရှိပါ၏နောက်ဆုံးနှစ်တည်းဟူသောလုံကြီးတဲ့တွင်ထဲ့ပြုတ်သည့်တိုင်ကြေပြုံးမသွားသူတို့မှာ
ထိုနှစ်ထွက်တက္ကသိုလ်ကျောင်းသားများကိုကုန်ပြန်အောင်လှုပ်ပေးမိလူများဖြစ်သည်ထိုဝက်ထဲမှတယောက်မှာ1958ခုနှစ်တွင် Boston Symphony DYG နှင့်အတူဆန်နီယားကိုတကူတော်တီးပြနိုင်ခဲ့သည့်ဒင်နီဖြစ်သည်တို့တိုင်ပြိသက်တွေရှိမှတွင်ဆန်နီယားစီတို့ခက်လန်လန်ဖြင့်လျှောက်လာနေသည့်ဒင်နီသည်လွန်ခဲ့သည့်နှစ်ဦးကဟာဗတ်သို့ရောက်လာခဲ့သည့်မျက်မှန်နှင့်တငယ်လေးတယောက်မဟုတ်တော့ယခုသူတွင်မျက်မှန်မရှိတော့မျက်မှန်ချွတ်လိုက်ခြင်းမှာမျက်စိပြန်ကောင်းလာ၍မဟုတ်မနစ်ကတင်ကယ်ဝုသို့သွားတည်စဉ်သူ့လက်တံကိုသဘောကျသည့်ကောင်းမလေးတယောက်ကြောင့်မျက်မှန်ချွတ်ခဲ့ခြင်းဖြစ်သည်ဆန်နီယားတီးနေစဉ်မျက်မှန်ညှိတက်ထားသဖြင့်ချစ်စရာကောင်းသည့်သူမျက်လုံးစိမ့်ပြပြများကိုမမြင်ရဟုကောင်းမလေးကပြောသည်နောက်တနေ့တွင်ဒင်နီသည်မျက်မှန်ဆိုင်သို့သွားကမျက်မှန်ကိုချွတ်ပစ်ခဲ့ပြီးမျက်ကပ်မှန်ကိုတက်လာခဲ့သည်ဆင်ဖိုနီခန်းဆောင်စင်မြင့်ပေါ်သို့ဒင်နီတက်လာသည့်အခါတွင်သူအသေးကြော်လေးပြောသည့်စကားမှန်ကြောင်းဒင်နီသိရသည်အားလုံးကပင်လက်ခုပ်ဩဘာပြီးကဟာကောင်းလေးကချစ်စရာကလေးဟုဆိုကြသည်သူလက်တံမှာစိုးစရာမရှိသူဆန်နီယားတီးလျင်စိတ်ပါလက်ပါတီးတတ်သည်နောက်ဆုံးတီးလုံးကိုချလိုက်သည့်အခါတွင်သဘင်သည်သူ့နှစ်ဖူးပေါ်သို့ဝဲကျနေသည်အားလုံးကမတ်တည့်ရက်၍ဩဘာပေးကြသည်ပရိသတ်သည်ဘလောက်ကြာအောင်ဩဘာလက်ခုပ်ပေးနေသည်ကိုသူသတိမထားမိတော့ဒင်နီသည်လက်ခုပ်ဩဘာတန်ဒီရီကြီးထဲတွင်မျောပါသွားကအချိန်ကိုသတိမရမန့်ကသာသူကိုပေးကန်းဆောင်သို့တွဲခေါ်မသွားလျင်စင်မြင့်ပေါ်တွင်မြည်မြကြကြရက်နေမိမိမသိအဝေးအစားလဲခန်းသို့ရောက်ပြီးမကြခင်တွင်သူ့အဖေနှင့်အမေရောက်လာကြသည်ထို့နောက်စာနယ်ဇင်းများမှသတင်းထောက်များသူနှင့်မန့်တို့လက်ဆွဲနှုတ်ဆက်နေစဉ်တပ်ပုံတွေတစ်ဖြတ်ဖြတ်ရိုက်ကြသည်ထို့နောက်အဖေနှင့်အမေတွဲရိုက်သည်ထို့နောက်နယူးယောက်မှရောက်လာကြသည့်ကီတပညာရှင်အကျော်အမော်များနှင့်တွဲရိုက်ကြသည်နောက်ဆုံးဒင်နီကပင်တောင်းပန်ယူတော့သည်ကဲတော်ကြပါတော့ဗျာကျွန်တော်မင်းညားကလည်းတမင်းမှမအိပ်ရသေးဘူးခမည်းတော်လိုချင်တာလည်းရပြီမဟုတ်လားသတင်းထောက်များကလည်းကြည်နှက်သွားကြသည်ဤတွင်ခက်ကဲကဲသတင်းထောက်တယောက်ကကျွန်တော်တို့ခမည်းပုံကိုပြက်ကြိန်ထုတ်ရှင်နေဗျာဒီတော့ခမည်းမိန်ကလေးမိတ်ဆွေကိုနန်းနေတဲ့ပုံကလေးများမရဘူးလားတပုံလောက်တော့ရိုက်ခွင့်ပေးပါဒင်နီသည်မာရီယာထိုင်နေသည့်ခုံနှမ်းဘက်စီကိုလှမ်းကြည့်လိုက်သည်သူကမာရီယာကိုလက်ရက်၍ခေါ်လိုက်၏မာရီယာကခေါင်းခါပြသည်ဒင်နီစိတ်ပြတ်သွားသည်သူနှင့်ချစ်စရာကောင်းမလေးတို့တွဲထားသည့်ပုံကိုမြင်ကြရတော့မည်မဟုတ်မတတ်နိုင်ဒင်နီလက်လျှော့လိုက်ရသည်ကဲသူကဒီလိုအယိုက်ခံလေးမရှိဘူးဗျာနောက်တစ်ခါကြတော့မှာပေါ့စရုပ်ထမန်တိုင်းသတင်းစာဆရာများသည်စိတ်ပြတ်လက်ပြတ်ဖြင့်ဆုတ်ခွာသွားကြသည်ဒင်နီနှင့်မာရီယာတို့သည် Ritz Hotel သို့ပြန်ရန်မော်တော်ကားစီသို့လာခဲ့ကြ၏ Symphony DY ကသူ့အတွက်တီးသန့်ငှားပေးထားခြင်းဖြစ်သည်ဒင်နီသည်အိမ်မက်တစ်ဝက်ဖြင့် Hotel သို့ပြန်လာခဲ့သည်ဒင်နီသည်စိန်ကျလာသောမော်တော်ကားကုရှင်ကြီးကိုမြည်ရင်အင်းငါတော့ဂီတအကျော်အမော်တယောက်ဖြစ်ပြီဟုသူ့ဘာသာသူကျေနပ်နေသည်